Mingla foreign aid ဆိုတဲ့ reorder question ကိုတူ practice လုပ်ကြည့်ကြရအောင်နော်ပထမဦးဆုံးအနေနဲ့ skimming and scanning လုပ်ပြီးမှဘာအကြောင်းပြောတာလဲဆိုတာကိုသိအောင်အရင်ဆုံးလုပ်ရပါမယ်ဆိုတော့ skim and scan လုပ်လိုက်တော့ဒီစာပိုက်ဒီ World Bank system media foreign aid transparent ဆိုတော့ foreign aid network bank အကြောင်းကိုပြောတဲ့စာပိုက်ဖြစ်မယ်ဆိုတာသိသွားပြီပြီးရင်တော့စာကြောင်းတစ်ကြောင်းချင်းစီရဲ့အစာလေးတွေဖတ်ကြည့်ပြီးမှဘယ်ဥစ္စာဒီပထမဆုံးစာကြောင်း topic sentence ဖြစ်မလဲဆိုတာကိုရှာကြည့်ကြမယ် Today the projects of organization ဆိုတော့ today နဲ့စတယ်ဆိုတော့သိတော့မဖြစ်နိုင်ဘူးalthough the system is far ဒါလည်း topic sentence မဖြစ်နိုင်တော့ဘူး although ဆိုတဲ့စကားလုံးလေးပါနေတယ်ပေါ့နော်ပြီးတော့ scrutiny ဆိုတော့ဒါဒီလည်းသိတော့မတည်ချဘူး at the beginning ဆိုတော့ topic sentence ဖြစ်တော့ဖြစ်နိုင်တယ်ဆိုတော့ဒီစာကြောင်းလေးကြောင်းကိုဖတ်လိုက်တဲ့အခါမှာတစ်ခုတတိထားမိတာကတော့ဒီနှစ်ကြောင်းက present tense နဲ့ရေးထားပြီးမှဒီနှစ်ကြောင်းက past tense နဲ့ရေးထားတာကိုတွေ့ရတယ်ဆိုတော့ past tense နဲ့ရေးထားတဲ့နှစ်ကြောင်းကတော့အတွဲဖြစ်နိုင်ပြီးမှ present tense နဲ့ရေးထားတဲ့အကြောင်းနှစ်ကြောင်းကတော့အတွဲလေးတွေဖြစ်နိုင်တယ်ပေါ့နော်ဆိုတော့ past tense နဲ့ရေးထားတဲ့အကြောင်းနှစ်ကြောင်းကအရင်လာတာဖြစ်နိုင်တယ်ဘာလို့လဲဆိုတော့အချိန်အားဖြင့်ဆိုရင် past ကအရင်ဖြစ်တာပေါ့နော်အရင်ဖြစ်ခဲ့ပြီးမှအခုဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့သူတို့နှစ်ကြောင်းထဲကဘယ်တစ်ခုဟာ topic sentence ဖြစ်နိုင်လဲဆိုတော့ဖတ်ကြည့်လိုက်ရင်2ဒီ topic sentence ဖြစ်ပုံများတယ် At the beginning in the 90s foreign aid had begun to improve slowly ပြီးရင်တော့သူ့ကိုတွဲပေးလိုက်မယ်သူလည်း past tense နဲ့ရေးထားတာလို့Scrutiny by the news media shame many developed countries into curbing their bad practice သူတို့တွေ developed country ရဲ့ bad practice ကြောင့်လို့ news media တွေက shame လုပ်ကြတယ်ဒါကြောင့်မို့လို့ဒီမှာဒီအဲ့ဒီလွန်ခဲ့တဲ့အချိန်ကြီးတုန်းကပေါ့နော် beginning in the 90s မှာ foreign aid တွေက improve slowly ပဲဖြစ်နေတယ်တဲ့ပြီးရင်တော့ဒီနှစ်ကြောင်းကိုသူနဲ့လာဆက်မယ်ဘယ်ဥစ္စာအရင်လာမလဲ although ကတော့အရင်လာနိုင်ဘူးဆိုတော့ today နဲ့စတဲ့စာကြောင်းကအရင်လာမယ်Today, the projects of organizations like the World Bank are meticulously inspected by watchdog groups. Although the system is far from perfect, it is certainly more transparent than it was when foreign aid routinely have ruthless dictators stay in power. So,ဒီနေ့မှာတော့ World Bank လိုမျိုး organization တွေတော့မှာပေါ့နော် watchdog group တွေရဲ့ inspector လုပ်တာဖြစ်တယ်ခံရတာဖြစ်တဲ့အတွက်ကြောင့်မလို့ system အနေနဲ့ perfect မဖြစ်သေးပေမဲ့လည်းအရင်ကထက်စာရင်တော့ပိုပြီး transparent ရှိလာပြီဆိုတာကိုရေးထားတာဆိုတော့ဒီလိုစဉ်းစားပြီးမှစီထားတာ reorder ကမှန်သလားမမှန်ဘူးလားဆိုတာစစ်ကြည့်မယ် okay အဖြေကတော့မှန်သွားပါပြီဆိုဒီ reorder လေးကိုတော့တမျိုးတစ်ပုံစဉ်းစားပြီးမှဖြည့်ရှင်းထားတာဖြစ်ပါတယ်အားလုံးလိုက်ပြီးမှတူ practice လုပ်ကြည့်တဲ့အခါမှာနားလည်မယ်လို့လည်းမျှော်လင့်ပါတယ်ဒီလိုဒါကိုနားထောင်ခြင်းအဖြစ်လဲကို reorder ဖြည့်တဲ့အခါမှာဘယ်လိုစဉ်းစားရတယ်ဆိုတာကိုအထောက်အကူပြုနိုင်မယ်လို့ထင်ပါတယ်အားလုံးကိုလည်းကျေးဇူးတင်ပါတယ်